ဒီနေ့ရန်ကုန်မဟာသကြံကိုစီးပွားပြစ်မန်တက်တွေဆောက်လုပ်ခွင့်မပေးတော့ပဲဒီမိသားစုမန်တက်တွေကုမ္ပဏီမန်တက်တွေကိုသာစိုးရတဲ့ကဆောက်လုပ်ခွင့်ပြုခဲ့တာကြောင့်ခရိုင်နစ်တွေလိုတပ်ထူရွှေတွေတငယ်ချင်းတွေနဲ့မန်တက်ကိုကိုရိုင်းကိုကြဆောက်ပြီးလွတ်လွတ်လပ်လပ်ပျော်ပျော်ပါပါဆင်းနေကြတဲ့လူငယ်တွေကြားမှာတော့ဝေဖန်တဲ့နေစုမြန်နေပါတယ်အရက်သေးစားမှုရဲ့စေဝါနဲ့ပြက်ပေါ်လော်လီအခြေအနေတွေကြောင့်ဒီနေ့တကြံကိုရင်းနှစ်တွေကတက်ပို့ပြီးတော့လုံခြုံရေးတင်းကျပ်သွားမှာဖြစ်တယ်လို့စီးပွားပြမန်တက်တွေဆောက်လုပ်ခွင့်မပေးတော့ပေမဲ့လည်းမြို့နယ်တိုင်းလူလူမှာလူတိုင်းပါဝင်နိုင်တဲ့တကြံမျိုးဖြစ်အောင်စူးစမ်းဆောင်ရွက်သွားမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်အစ်တကအခိုင်အမာပြောကြားထားပါတယ်။အုပ်ချုပ်ရေးကဝန်ဆော့ပတ်ပြီးထိန်းချုပ်ပေးဖို့ကိုအချင်းချင်းကိုပြည်လူလူထုအချင်းချင်းပြည်လူလူထုကြားမှာကျင်းပါတဲ့တကြံဒီလူလူလူကပဲဆောင်ရွက်တဲ့ကြံဒီလူလူလူတဲကပဲအမှုပညာတွေကဖြောပြတဲ့ကြံမျိုးကျွန်တော်ပြောင်းခဲ့ကြပါရန်ကုန်တကြံဟာမန်တက်ထိုင်မှုအတွက်အခကျူးငွေပေးပြီးလက်မှတ်တွေအပြိုင်ဆိုင်ဝယ်ကမန်တက်ကြီးတွေမှာပြောရင်ပါရင်နှစ်သက်ကူအားလိုက်ရက်ကိုအတားရင်နဲ့အတူငွေကြေးနဲ့ဝါဖြောပြီးဖြတ်တန်းခဲ့ကြတာစေစုနှစ်တနည်းနီးပါးရှိနေပါပြီအင်ယာလန်ကနော်ကြီးပလန်ပြည်လန်းနဲ့ကဘာကြီးဖျားလန်းတို့ပါစီးပွားပြင်းမန်တက်တွေတနည်းတစ်တနည်းပုံများလာပြီးတော့အတာကူးတဲ့မြန်မာတကြံဟာတဖြည်းဖြည်းစီးပွားရေးဆန်လာခဲ့တယ်လို့ဝေဖန်မှုတွေလည်းရှိခဲ့ပါတယ်ဒါကြောင့်လေရန်ကုန်တကြံကိုယဉ်ကျေးမှုဒလေးစရိုက်နဲ့ထုံလွှမ်းတဲ့အတားတကြံဖြစ်အောင်အစိုးရတစ်ကစူးစမ်းနေရပါတကြံမှာစီးပွားပြပုံကံမဟုတ်တော့ပဲယဉ်ကျေးမှုအလိုက်ငဲပဲအတိတ်ကိုကျေကျေပြတ်ပြတ်ပြတ်နဲ့သွားစေချင်ပါတယ်ပြတ်နဲ့စေချင်တာမှကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေရဲ့ဘာနှစ်တော့ကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကားတွေအကုန်လုံးဟာဘယ်လိုဥတည်နေကြလဲဆိုရင်ကျွန်တော်တို့အင်းအပြန်ပြီးဒါကံတော်ကြီးပြီးဒီနေရာတွေကိုပဲစုပြုံးပြီးတခြားမြို့ရွာတွေမှာဆိုတော့ကြံတော့မထင်ရတော့အောင်တိတ်ဆိတ်ကျွန်တော်ဒီအခြေအနေမျိုးတွေမဖြစ်စေချင်ပါဘူးတကြံကာလနီးကပ်လာတာနဲ့အမျှစီးပွားဖြစ်မန်တက်တွေကိုဆောက်လုပ်ခွင့်ပေးဖို့ခရိုင်နစ်တွေလိုပဲမန်တက်ဆောက်ချင်တဲ့သူတွေကအစိုးရထံရှောက်လာတင်ခဲ့ကြပါတယ်ကဘာကြီးဖျားလန်းနဲ့ကံတော်ကြီးပလန်တွေမှာမန်တက်ဆောက်လုပ်ခွင့်ပေးဖို့ရှောက်ထားသူ300ကျော်ကိုအရင်အစိုးရကလက်ခံခဲ့တာပါဒါကြောင့်လေမန်တက်ဆောက်မဲ့သူတချို့ကအရင်နှစ်တွေလိုပဲမန်တက်ဆောက်လုပ်ခွင့်ရမယ်ဆိုတဲ့မျှော်လင့်ချက်နဲ့ကြိုတင်ပြင်ဆင်မှုတွေလည်းလုပ်ခဲ့ကြပါတယ်အဓိကတော့ကျွန်တော်တို့ဆင်ရန်ချထားတာတွေပေါ့ဟိုမှာရေဖို့မီးဖို့ဟိုမှာ construction ဘိုးတွေအများကြီးရှိတယ်ဗျအဲ့ဒီအရာဒီမှာနည်းနည်းဖြည့်ရှင်းရတာတွေခက်ခဲတွေဖြစ်တာပေါ့နော်တချို့တွေကလည်းပတ်စံပြန်မရတာလည်းရှိတယ်မနေ့တောင်းမှမပြန်ယူရတာလည်းရှိတယ်ပေါ့နော်တခြားကုန်ကြထားတာတွေလည်း ticket ဘိုးတွေမှာအများကြီးပေါ့အဲ့ဒီတော့တော်တော်လေးကိုကုန်သွားတာပါခင်ဗျဒါပေမဲ့လည်းအစိုးရတက်လက်ထံမှာစီးပွားပြမန်တက်တွေဆောက်လုပ်ခွင့်ပိတ်ပင်ခဲ့တာကြောင့်တကြံကာလကိုလွတ်လွတ်လပ်လပ်ပျော်ပျော်ပါပါဖြတ်တန်းခြင်းနဲ့လူငယ်တွေရဲ့စိတ်ဆန္ဒကိုချုပ်ချယ်ခဲ့တယ်ဆိုပြီးမကြေပချမ်းဖြစ်ခဲ့ကြပါတယ်။ဒါ့အပြင်ယင်းနှစ်တွေကစီကားခဲ့တဲ့နေရာတချို့မှာမန်တက်ဆောက်လုပ်ခွင့်မရတာကြောင့်တချို့ဆောက်လုပ်ခွင့်ရတဲ့နေရာတွေမှာမြေစေးနှုန်းတွေခရိုင်းထက်ပိုပြီးတော့တက်လာတယ်လို့နှစ်စဉ်မန်တက်ဆောက်တဲ့သူတွေကပြောပါတယ်။ဒီပြည်လမ်းမှာကြတော့ခြံရှင်နေနဲ့ညှိရတယ်။ဦးလေးကျွန်တော်တို့စော်ကျင်လို့ပါတီလိုမျိုးကျွန်တော်တို့လိုမျိုးအခုဆိုကျွန်တော်တို့ဆွေမျိုးနီးသားမကင်းတဲ့လူတွေလိုက်ပြောရတယ်ဒါအဲ့လိုမျိုးပေါ့နော်တယောက်နဲ့တယောက်နဲ့လိုက်ပြောရတော့အဲ့လိုမျိုးဈေးတွေလည်းကမောက်ကမားတွေဖြစ်ကုန်အဲ့လိုစကားတွေလည်းကမောက်ကမားဖြစ်ကုန်ပြီးတော့ဟိုမိသားစုမန်တက်ပဲလုံးရမယ်ဆိုတော့ကုမ္ပဏီနဲ့လိုက်ချိတ်ခွင့်ပြီးတော့ကုမ္ပဏီကိုလိုက်ချိတ်ရတယ်အချင်းကြောင့်ချို့ကုမ္ပဏီကလက်မခံနိုင်ရှိရချို့ကုမ္ပဏီကကြောင့်အိတ်ဘုံအခွင့်ကောင်းယူပြီးနင်းနိုင်ရှိရဒါကြောင့်လေဝင်ကြီးချုပ်အစ်တရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့လူမှုကွန်ရက်ပေါ်မှာထင်မြင်ချက်တွေယူဆချက်တွေအမျိုးမျိုးထွက်ပေါ်ခဲ့တာပါဒီပေါ်မှာလူကြီးလူငယ်တွေရဲ့အမြင်သဘောထားတွေကလည်းမတူညီကြပါဘူး။ဟိုတကယ်ဆိုလို့ရှိရင်ဝင်ကြီးချုပ်အနေနဲ့သူတို့အနေနဲ့ကလည်းဒီဟိုရင်ချင်းမှုတွေကိုထိန်းသိမ်းခြင်းလို့ဒီတခြားဒီအနေညိုတို့ဘာလို့ကိစ္စတွေလည်းရှိတယ်ဆိုတော့ထိန်းသိမ်းခြင်းလို့နေမှာပေါ့နော်။ဟိုဒါပေမဲ့တကယ်လို့အဲ့လိုမျိုးတို့တွေပိတ်ပင်ခြင်းနဲ့ဆိုရင်တော့မပဲဟိုကြိုပြီးတော့တလားလောက်ကြိုပြီးတော့ပြပြစောစီးစီးကြိုပြီးပြောထားလို့ရှိရင်တော့ပိုကောင်းတာပေါ့ဗျာ။အခုလိုမျိုးကြတော့ကျွန်တော်တို့အနေနဲ့ဒီမှာငွေစိုက်ထုတ်တာတခါမျိုးတွေမှာဒုက္ခတွေအများကြီးရောက်လာတော့ဘယ်မှလည်းဖြစ်ရှင်းတဲ့ပြဿနာတော်တော်များလာတာပေါ့။အဲ့ဒီတော့ဟိုနည်းနည်းတော့ကျွန်တော်မှဒုက္ခတွေရောက်တယ်ပေါ့အဲ့ဒီတော့ကျွန်တော်တို့အသိတော့သဘောမကျဘူးပေါ့နော်သူအနေနဲ့တကယ်လို့ပိတ်ပင်တားဆီးမယ်မလုပ်တင်ဘူးခွင့်ပြုဘူးလို့အဲ့လိုမျိုးသဘောထားမှဆိုတော့ပဲတလားလောက်တော့အနေဆုံးချိုးပြီးတော့ပြောတင်လို့ထင်တာအေးစီးပွားဖြစ်မန်းတက်တွေမရှိဘဲနဲ့ဒီပြည်သူလူထုကနေပြီးတော့ခွင့်ပြုပြီးတော့เนาะဒါညံ့ညံ့လုတာပူကောင်းတယ်အာစီးပွားဖြစ်စီးပွားသမားတွေလုတော့ကျွန်တော်ပြည်သူတွေအတွက်ခက်တာပေါ့နော်ဒီသူတို့နဲ့ပြန်ဆိုင်ဖို့ရန်အတွက်ကျွန်တော်တို့အာစီးပွားသမားတွေတော့ကျွန်တော်ပြန်ပေါ်တော့မလွယ်ဘူးအမစီပွားမန်တက်ဒီမရှိမှကျွန်တော်ပြည်သူတွေအားလုံးကဒီမန်တက်ဒီလို့ပူချုပ်အတွက်အခွင့်အရေးပူများတာပေါ့ထောက်ခံတဲ့လူလည်းရှိတယ်လို့မထောက်ခံတဲ့လူလည်းရှိပါတယ်ဒါကတော့ဟိုသူရဲ့ခြားနာချက်ပေါ့နော်တချို့လူတွေကြောက်လည်းတကြံအစိုးရ feeling မရှိတဲ့လူတွေကြတော့ဟိုဘယ်လိုပြောမလဲထောက်ခံတယ်ပေါ့နော်ဟိုတကြံအရန် feeling နေဖြစ်တယ်ဒီတကြံလေးပဲအပြင်ထွက်ရတယ်အလုပ်တွေအရန်များနေတနေ့လုံးအလုပ်တွေများနေဒီတကြံရုံးပေးရလေးပဲလွတ်လပ်လပ်တငယ်ချင်းနေနဲ့အမန်တက်မှာပျော်ပျော်ပါပါရေဆော့တဲ့လူတွေကြတော့ဒီအစီအစဉ်ကြောက်ပါဘောစီးပွားပြမန်တက်တွေမဖြစ်တော့ဘူးဆိုတော့သူတို့ကအဆင်မပြေတော့ဘူးဘောနော်
အလုံးလုံးလေးတော့ရှိအောင်ဟုတ်ကဲ့အဲကောင်းတယ်လို့ပဲမြင်ပါတယ်ဘာလို့လဲဆိုတော့ဟုတ်လူငယ်တွေလည်းကိုမိသားစုတို့ရင်ဟိုပို့ပြီးတော့တကြံတွေးမှာအချိန်ပို့ပေးလို့ရမှာပေါ့နော်အဲ့လိုမျိုးဆိုတော့မိသားစုနဲ့လည်းပို့ပြီးရေးရေးနှီးနှီးဖြစ်ပဲနောက်အဲအဲ့လိုတွေဆိုတော့မိဘတွေလည်းစိတ်မပူပါတော့ဘူးပေါ့ဟုတ်စီးပွားပြမန်တက်တွေဆောက်လုပ်ခွင့်မပေးပေမဲ့လို့ကိုယ်တိုင်မိသားစုမန်တက်ဆောက်ခြင်းတဲ့သူတွေကုမ္ပဏီမန်တက်ဆောက်ခြင်းတဲ့သူတွေကိုတော့တတ်မှတ်ထားတဲ့စည်းကမ်းချက်တွေနဲ့အညီဆောက်လုပ်ခွင့်ပေးထားပါတယ်။အခုကျွန်တော်တို့ဘယ်မျိုးနဲ့ပြည်မှာမှပတ်စံပေးပြီးမန်တက်ရအောင်ကြိုးပမ်းစရာမလိုပါဘူး။မှန်ကန်တဲ့တင်ပြချက်တည်းရဖြစ်ဖို့ပဲလိုပါတယ်။တင်ပြချက်ဖြစ်ရင်ကျွန်တော်တို့ဒီအားကိုပေးမယ်။ဒီအချိန်မှာမန်တက်ထိုင်နေရင်ကျင်းမှုလည်းကျွန်တော်မပြောက်သွားနိုင်ချင်။မန်တက်ထိုင်မှာကိုယ်တငယ်ချင်းတွေနဲ့ပျော်ပျော်ပါးပါးနေပါ။အဲဒီနေရာမှာကျွန်တော်တို့တရားဝင်ပေါ့ဗျာ။အရက်ဒီသာတော့ကြရတဲ့အခြေအနေလေးကိုရှိပါတယ်။ဒါပေမဲ့အရက်ဆန်နေရတရားဝင်ကျွန်တော်တို့စီမံခွင့်ပြုမိနေစိုက်ပြေးခွင့်လာတယ်။ဒီနေရာမှာအလွန်အကျွံမူရရန်တာမျိုးမဖြစ်ဘဲနဲ့ထိမ့်ထိမ့်တင်းတင်းလေးနဲ့ကျွန်တော်ဒီစကံကိုပျော်ပျော်ရွှင်ရွှင်နဲ့ကျွန်တော်တို့ဖြစ်စေချင်ပါတယ်။စီးပွားပြမန်တက်မဟုတ်ပဲခရိုင်းနှစ်တည်းလိုမန်တက်ထိုင်ပြီးပျော်ပါခြင်းနဲ့လူငယ်တွေကတော့စီကန်းချက်တွေနဲ့အညီမန်တက်စောက်နေကြပါပြီ။စီကန်းချက်တွေကအများကြီးပေါ့အလွန်မြမရင်ကျင်းမှုနဲ့မကိုက်ညီရင်မွေးရအောင်လို့ဥမာမန်တက်ဆောက်တဲ့အချိန်ကြရင်ဟိုဥမာတင့်နဲ့ဆောက်ရင်လည်းသူတို့တတ်မှတ်ထားတဲ့တစ် site အတိုင်းဟိုတန်နဲ့ဆောက်မှဆိုလဲ3 structure နဲ့ဆောက်မှဆိုလဲ hollow byte တွေမတုံးအောင် h h1 i min နဲ့တုံးရမယ်အဲအဲ့လိုမျိုးပေါ့နော်ရေးပိုက်တွင်ဘယ်နဲ့လက်မှအဲ့လိုမျိုးမန်တက်တရားဘလို့တောင်းဝင်ခံရမယ်ဟိုလိုရင်စည်းကမ်းလမ်းစည်းကမ်းတွေလိုက်နာရမယ်အဲ့လိုမျိုးစည်းကမ်းချက်ပေါ့တကယ်အသေးစိတ်စည်းကမ်းချက်ပါစည်းကမ်းချက်တွေအကုန်လုံးကတော့အသေးစိတ်ပါအဲ့စည်းကမ်းချက်တွေအကုန်လုံးဟို44ချက်အားလုံးက44ချက်ပေါ့44ချက်လုံးကိုလိုက်နာနိုင်မှဒီမန်တက်ကိုပေးဆောက်တာပေါ့နော်ဟောကျွန်တော်ကလည်းအခုလိုက်နာနိုင်ပါတယ်ဆိုပြီးတော့ဝန်ခံကိတိုးတာကျွန်တော်ကလည်းအကောင်းဆုံးတော့ဒီ44ချက်လုံးကိုတီအောင်တော့ကျွန်တော်လုပ်အောင်ပါဘောနော်တပါးပြောထိခိုက်မှုတစုံတရာမရှိအောင်တော့အကုန်လုံးစူးစမ်းအောင်ပါဘောစီးပွားပြမန်တက်တွေမရှိတော့အကြောင်းဒီနေ့ရန်ကုန်တကြံဟာမန်တက်အရေးအတွက်နည်းသွားနိုင်တယ်လို့အရင်နှစ်တွေကလို့စီကားတော့မဟုတ်ဘူးလို့လူငယ်တွေကရှုမြင်ကြပါတယ်အခုပြောင်းကာလမှာအပြောင်းလဲဖြစ်ခြင်းနဲ့အဆူအသက်အနေနဲ့ရန်ကုန်တကြံကိုယဉ်ကျေးမှုထုံလန့်တဲ့အတာတကြံပြန်ဖြစ်အောင်ဘလို့ပုံစံနဲ့ဆောင်ရွက်သွားမလဲဆိုတာကတော့စိတ်ဝင်စားစရာကောင်းပါတယ်ဒီနေ့တဲ့ကြံဟာပူပြင်းတဲ့အဲနီညိုရာတီဥတုကြားရောက်တာကြောင့်ကျမ်းမာရေးဆိုင်ရာသတိပေးချက်တွေနဲ့အတူအစိုးရတည်းရဲ့ကန့်သက်ချက်တချို့တွေကြောင့်ထင်သလောက်မပြောနိုင်တော့မဲ့ရန်ကုန်တကြံဟာအရင်နှစ်တွေကလိုစီစီကားကားရှိမလားဆိုတာကတော့မသေးကြသေးပါဘူးဒါပေမဲ့လည်းလူငယ်အများစုကတော့တစ်နှစ်မှတစ်ခါကြားရောက်တဲ့အတာကူးတဲ့နှစ်ကူးတကြံကိုပျော်ပျော်ပါပါဆင်နွှဲတော့ဖို့အတွက်ကိုစီပြင်ဆင်နေကြပါပြီခင်ဗျာကျွန်တော်ထားအောင်ပါခင်ဗျာ